လက်မှုအတတ်ပညာနဲ့အတတ်မွေးဝမ်းကြောင်းပြုနိုင်ဖို့တာမကပြည်ပနိုင်ငံတွေနေတို့ဟမ်မိတ်ဈေးကွက်တစ်ခုဖြစ်ဖို့ကြိုးပမ်းနေကြတယ်လက်မှုပညာရှင်တွေရဲ့အကြောင်းကိုရုပ်သံမှတ်တမ်းအနေနဲ့တင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင် เจ้าเนี่ยมาดิสมอกกิ้งก็อเมเชียเต็นน่ะป่ะเจ้านี่มาจ้ะรออันดีรู้คิดก็จ้ะรอจูตက်หลุขอล่ะป่ะเนาะอจูตက်มวยวันเจ้าโหเนี่ยตะช้องโดมาไม่สิได้อูไอ้เจ๋งเนาะตะช้องโดโหเสียมากะเวอักกันเนี่ยอันดีรู้ฤาดิวาลีฤาดิตูลีฤาดิอฉ้อตัดไปแล้วไอ้วาจ้องนี้ฤาเนี่ยตะช้องโดเต็นยาเลยนอกละชุบฤาอติจีอติเลอะเปลี่ยนบอกก็ไอ้โหลฤาดิเวสิ ဒီလိုအခုလောက်ခင်မမိသေးဘူးပေါ့နော်စမောကင်ကတော့အန်တီတယောက်ပဲတတ်တယ်အန်တီကိုမြို့မှာပေါ့နော်အမေတင်ပြီးတဲ့အဲ့ခါကျတော့ဒီလိုအဲ့ကြိုသက်ချိန်ကျရင်အန်တီကတငယ်ချင်းတွေကိုတစ်ဆင့်ပြန်ပြီးတော့အဲ့တုန်းကတင်ပြီးရအဲ့တော့အမေတွေဒီလောက်မများသေးဘူးပေါ့နော်အခုတော့တိုးတက်လာတော့ပုံပြီးတော့များသွားတာပေါ့နော် อันดีซะပြီးတော့ဒီ2020မှာပြန်လုံတော့ကိုယ်တိုင်စမော့ကင်လေးတွေထိုးတယ်အိတ်ကလေးတွေချုပ်ပြီးတော့ဝယ်မဲ့လို့မရှိဘူးအန်တီကလက်ဆောင်ပေးရတာကိုယ်တိုင်ချုပ်ပြီးတော့ကိုယ်တိုင်လက်ဆောင်ပေးတယ်သူတို့ကြိုက်လို့ယူသွားရင်တော့ဟိုဝမ်းသာနေရတာပေါ့နော်အဲ့လိုလုံလုံရင်းလုံရင်းမှာတဖြည်းဖြည်းအခုနောက်ပိုင်းမှာကျေပြန့်လာတော့မီရီယာတွေကလည်းဟမ်မိတ်ကြောင်းကြီးတွေဖြန့်ပေးတယ်နောက်နိုင်င
စိတ်တိုင်းမကြဘူးပေါ့နော်အန်တီတို့ကလည်းဒီဟမ်းမိတ်တစ်ခုဖြစ်ပေါ်ပါလေစိတ်ရောကိုယ်ရောနှစ်ပြီးလောက်ရတာဆိုတော့လေဒီဈေးလေးတော့နည်းနည်းမြင့်တာပေါ့နော်အခု smoking ဆိုရင်တမီးရဲ့ဆယ်လက်မအိတ်တစ်လုံးရဖို့လက်မ20ကိုပေါ်ရတယ်တဝက်ကျုပ်အဲ့ဒါကိုအကွက်ချရတယ်လက်ကလေးနဲ့တစ်ခွက်ချင်းရအောင်ထိုးရတယ်ပြီးတော့မှအိတ်ချုပ်ပါတယ်ပေါ့နော်ไอ้ปัญญาเป็ดๆๆเนาะพวกอุเนี่ยดีลูกเนี่ยหลุมเนี่ยแล้วก็ลูกเนี่ยไม่หลุมชื่ออนุปัญญาอย่าป่ะเนาะเรากုံจั้นนี่ป่ะเนาะดีနိုင်ငံมาบาพยายามปิดเลยสออดิกะกုံจั้นปิสิเนี่ยโลกมาเวลุไม่อยากอ่ะแล้วกูรู้ส่วน3เนี่ยปิสิอ่ะสานักงานมาอ่ะตะชาลูกเลยดีโดยมาอ่ะแล้วกูรู้งัวนี่ต้วยอ่ะด้วยกုံจั้นซี้ปูจีว่าอ่ะใช่มั้ยแล้วดีมาตะชู่หาเนี่ยลูกเนี่ยหลุมเนี่ยตะชู่ลูกเนี่ยลูกเนี่ยไม่หลุมตลอดแฮมมี่ขึ้นแต่ด้วยจังไม่ใส่ยอมทุบตัวเลยโปโปลอๆไม่ผิดอะยันเนี่ยปิสิทุกข์ขึ้นล่ะกูฉิงเนี่ยยันไปอ่ะThank you.
ိုးရွားအနေနဲ့လည်းအကူရဘက်ကိုမျိုးမျိုးဒီလက်မှုညာရှိမှာမဟုတ်ဘူးပေါ့ဘယ်အခန့်ကဏ္ဍမှာဖြစ်ဖြစ်ဘယ်ပညာဖြစ်ဖြစ်ထောက်ပံ့မှုတွေတော့ရှိစေချင်တယ်ပေါ့နော်အဲဒီနိုင်ငံမှာပဲအစိုးရအဆက်ပဲပြည်သူကိုကြည့်ကြည့်ရတာဒီလိုမျိုးလုပ်ပေးရအားနည်းတယ်ပေါ့ဟိုကိုယ့်ရဲ့ရှိတဲ့လူတွေအားပေါ့နော်ဒီပညာရှင်တွေအကုန်လုံးကကိုရှိတဲ့ဟိုအင်အားလေးနဲ့ပဲရုန်းကန်ပြီးတော့ပေါ့နော်စူးစမ်းနေအနေထားပေါ့သူများနိုင်ငံမှာဆိုဥမာဟိုဂျပန်မှာဆိုရှိတယ်လေဆမ်ရိုင်းဂျားတွေလုပ်တယ်အဲ့တရွာလုံးကိုအစိုးရအကုန်လုံးထောက်ပံ့ပေးထားတယ်အဲ့လိုမျိုးကစားဖို့မပူအောင်နေဖို့မပူအောင်လှုပ်လှုပ်ခွင့်အကုန်လုံးမပူအောင်ပေါ့နော်အဲ့လိုမျိုးထောက်ပံ့ပေးထားရရှိတယ်ဒါပေမဲ့ဒီမှာအဲ့လောက်ကြီးမလုပ်ပေးနိုင်သေးဘူးဆိုရင်တော့အခုအနေနဲ့လုပ်ပြပွဲလေးလုပ်ပေးစေချင်တယ်အစိုးရအနေနဲ့လည်းဖိတ်ခေါ်ပေးစေချင်တယ်ပေါ့နော်နိုင်ငံသားတန်ယုံနေတော့ဒီဟိုလက်မှုချစ်တဲ့သူတွေပေါ့သတင်းစာတွေကကြော်ညာဖြစ်ဖြစ်ပေါ့အဲ့လိုလေးလုပ်ပေးစေချင်တယ်ပေါ့တော့နေပေါ့เนาะဟဲမိတ်နဲ့ပတ်သက်တယ်ပေါ့เนาะအလုံးပေါ့အမျိုးသားရဲ့မျိုးသမီးရဲ့မဟုတ်ဘူးပေါ့เนาะအလုံးစုစည်းပြီးတော့ဖွဲ့စည်းလေးတစ်ခုဖွဲ့ပြီးတော့ရမုံငွေလေးအတင်အတင်နဲ့အဲ့ဒီလိုနေရမလာနိုင်တဲ့ကလေးတွေကိုအစဉ်ပြေရင်တော့ဇေယျလေးပါပေးပြီးခေါ်ပြီးတော့သူတို့ကိုနေရာထိုင်ရင်းလေးပေးပြီးတော့ဥပမာဖြင့်10ယောက်ပြည့်ပြီးဆိုရင် smoking ဆရာမကလည်းလာတင်ပေးလိုက်ဖဲပန်းကလည်းလာတင်ပေးလိုက်ဆိုရင်တနေရာထဲမှာသူတို့ကိုစုပြီးတော့ဆရာဆရာမတွေကလာတင်ပေးလိုက်မယ်ဆိုတော့သူတို့လည်းအစဉ်ပြေတယ်အန်ဒီတို့လည်းဟိုတင်ပေးရကြုံနဲ့တယ်ပေါ့နော်အခုဆိုရင်တတ်နိုင်တဲ့လူကလာတင်တယ်မတတ်နိုင်တဲ့လူကမတင်ရရှာဘူးလေနေရာထိုင်ငယ်ကဘလောက်ကျဲပါလူဘလောက်ရှိမှဆိုတာထက်ကိုဘလောက်လုံနိုင်လဲလုံချင်တဲ့စိတ်ဘလောက်ရှိလဲအဲ့ဒါလေးကိုအရေးကြီးတယ်လို့ထင်တာပေါ့နော်ဟိုနေရာကြီးကတော့အင်ဂျင်ဂျယ်ရှိတဲ့လူကဂျယ်ဂျယ်ကြီးပြနိုင်တာပေါ့နော်ချင်းချင်းရှိတဲ့လူကတော့သူတို့လိုအပ်တဲ့အေရီးယားမပြနိုင်ရင်မပြနိုင်ဘူးပေါ့နော်အလုတ်သမားကလည်းသူရဲ့ပုံမှန်သူတို့ကိုကစိုက်ထုတ်ပြီးရှင်းပေးနိုင်မှအလုတ်သမားကမြဲမှလေအလုတ်မပေးနိုင်ရင်အလုတ်သမားကမလာဘူးလေအဲ့တော့အလုတ်ကရှိတဲ့အခါလည်းရှိတယ်မရှိတဲ့အခါလည်းမရှိဘူးပေါ့နော်အဲ့တော့သူတို့ပြောတယ်လို့လူဘယ်လောက်ရှိရမယ်လို့အေးရဘယ်လောက်ရှိရမယ်လို့ကြာတော့အန်တီဂိုဘက်ကခက်ခဲတယ်လေအဲ့တော့ဒီလိုစည်းမျဉ်းစည်းကမဟုတ်ဘဲနဲ့တကယ်လုံနေပါလားတကယ်သူတို့ဝါသနာပါတယ်လုံမဲ့လူလည်းရှိတယ်လုံချင်တဲ့စိတ်လည်းရှိတယ်ဆိုတော့လုံနိုင်အောင်ကူညီပေးစေချင်တယ်